าดาอเนเนี่ยตาดาเอยိတ်ป่ออเยိတ်ป่ออะไรโอ้เดี๋ยวนี้อ่ะเยိတ်เป้บุอะตั่วสุดแล้วยีเวเฉ่มีเนี่ยตัวอ่ะแม่ดีท่าอ่ะป่อเนาะငငယ်တည်းကစိတ်ကူးရင်ငယ်ကကိုပုံစံလည်းရှိပေါ့เนาะစိတ်ကူးရင်ငယ်ကရဲတယောက်တာဖြစ်ချင်တာဟိုမူခင်ရဲပေါ့เนาะဆယ်နားအောင်တဲ့အချိန်မှာရဲလုံမယ်ဆိုတဲ့ခါကျဒေဒီကဟာရဲနေတော့မဖြစ်ဘူးငါတမီးရဟိုဘာစိတ်ကအေးမတန်နှုတယ်ဟိုရဲဆိုတာမျိုးကဟိုဒေဒီပြောပေါ့เนาะဟိုငိုစားယူစားတွေပေါ့အေးဘာပဲဖြစ်ဖြစ်ဟိုဟိုစိတ်တအားနှုတဲ့ခါကျတော့ဒီရဲနဲ့ငါတမီးနဲ့မဖြစ်ဘူးចောင်းဆရာမဝင်လို့ဆိုပြီးတော့မှចောင်းဆရာမဆယ်နားအောင်တာနဲ့အဲအဝေးတင်တက်ပြီးတော့ចောင်းဆရာမတဲ့ဝင်လိုက်တာလှုပ်ချင်တာကဖြစ်ချင်တာကတော့တကယ်အဓိကဖြစ်ချင်တာကဟိုလက်နက်ကင်နဲ့ရဲတယောက်ဖြစ်ချင်တာလက်နက်ကင်နဲ့ရဲတော့မှဟိုလူမူကင်းရဲပေါ့ဘုတော်ဖြစ်ချင်တော့လုံးလုံးစက်ဖြစ်တဲ့နေရာတော်တော်ကြီးကိုကဟိုဖေဗရူလာဘာလောလာတူအာနာသိမ့်လိုက်ပြီးဆိုကလေးကမနေနိုင်တော့ဘူးလေဟိုတမိုင်းဆရာမလည်းဆရာမနောက်ပြီးတော့ကလေးတွေကိုလည်းမကြောက်တတ်ပါအောင်လုပ်ပေးထားတဲ့ဆရာမတယောက်ကဟိုအကြောက်ပြီးတော့အိမ်ထဲနေလို့မဖြစ်တော့ဘူးလေနော်အဲဒီသူတို့တန်ဆူချူကာထားတဲ့အရှိကြီးမှာတွားပြီးတယောက်တည်းကိုလည်းသုံးချောင်းကြီးထောင်ပြီးတော့ဟိုဆန္ဒကြီးတွားပြတာတမိုင်းလောက်ဆန္ဒပြလိုက်ချိန်မှာပို့ပြီးတော့မှဟိုလူကတားကြီးထင်ပေါ်တွားပြီးတော့မှအိမ်မနေဟိုသူနည်းနည်းနာမည်ကြီးသွားတော့ရှောင်းမာတော့ပြူပါတော့ဆိုပြီးတော့တပည့်တွေကရှောင်းခိုင်းလိုက်တာနဲ့လည်းပလချာနေပြီးတော့အဲ2018မှာရန်ကုန်ကရောက်နေတော့အဲလက်ပံလာတပေကသူကကြတော့ချင်းတောင်မှာ3နှစ်ဟိုချင်းဘီမီရဲ့ပညာရေးတိုးတက်မှုဆိုပြီးတော့မှသူက ITP မှာရောက်တော့ကျောင်းအုပ်ကူပြီးတော့ဘာလူအပ်လဲကလေးတွေဘာမရတာရှိလဲဆိုတော့ဘောကလူတယ်ပေါ့ဘောကနားမလည်ဘူးဆိုတော့အဲဆရာမကိုတတိယလူပေါ့ဆရာမပြန်มาလဲဆိုဘလန်ဖုန်းဆက်ပြီးတော့အဲရန်ကုန်မှာဆိုတော့အဲ့လိုလေးတွားပြီးတော့မှဟိုဘာမလုပ်ချင်ဘူးလားပရဟိတာမလုပ်ချင်ဘူးလားဟိုနဲ့နေရာတော့တွားရမယ်ဆရာမ3နေရာဖြစ်ဖြစ်လည်းတွားရမယ်ဒါမဲ့ချင်းတောင်ကအင်မတန်ခက်ခဲတယ်။ွားရတယ်ညာအခုသွားမယ်ညာတော်တော်ခက်ခဲတယ်။နောက်အစားအစာလည်းရှားတယ်။ဆက်မလိုက်နိုင်လားဆိုတော့အဆက်အတွယ်လေးနဲ့ပေါ့နော်။ဒီဟာခါကိုဟိုကူသွားသွားပြီးဟာခါအနေမှာတဆင့်ဒီထန်တလန်ထန်တလန်မှာစားစားတင်ပြီးအဲအဲ့ထန်တလန်အနေမှာအဲ့ဒီမိုင်40ဝေးတဲ့ဒီဒုတိယသမရရွာပေါ့နော်။ဒီကြီးကိုဟိုဟာခက်ပေါ့။ဘွက်ဒီဒေါ်ဒီလေးကနေပြီးတော့မှရောက်သွားတော့ပြီးတော့မှအဲ့မှာ10ရက်ပေါ့။ဒါညတာလုပ်ပြီးတယ်။အဲ့ဒီတောင်ပိုင်းပေါ့တီတိမ်ပဲไอ้จีคาสุเลยว่าตัวโหก็ไอ้เนี่ยดิอ่ะงานนี่สิเบ้อุลงว่าไม่กวยดิไม่อยากดิเออตมราไอ้เนี่ยเลี้ดิมาโหกูอ่ะตัวโหกะเลี้ดิปัญญาเยโตตัดซีจริงรู้ป่ะเนาะหลบไปสรแล้วกูโหลอัดแต่หาเลี้ดิป่ะเสียดิกูแลตื่นไปดิกูโกไดแลตกไปดิกูตัดตินาတော့ดิจ้างเซนั้นด้วยตัดติมีมั้ยมะเนี่ยป้ายมากูเฉิงอ้าနေတဲ့เฉิงมาดิครีแอมจ้างนี่ป่ะเนาะครีแอมเนี่ยดีละရှင်จ้างนี่ครีแอมบุงนี่จ้างนี่มาโหจ้างไอ้จ้างซาลีนี่โหอเมยดันลีนี่ป่ะกูลาดันฉုံลีนี่โหว้าပြီးတော့มาโหซาตัดติมีดาป่ะ2019จ้ะတော့ตมราอ้านี่ပြီးတော့มากูอ่ะเปลี่ยนขอดาป่ะเนาะโหอ่ะตุ๊ชิโหกูไอ้หนูขอပြီးတော့มาดิตุ๊ยะยัวมาဟုတ်လားဦးအမေနဲ့လုပ်ပေးနိုင်မလားဆရာမကြီးပေါ့အရင်နှစ်တည်းကတော့ဆရာမကြီးကပရဟိတအနေနဲ့သွားတယ်ဒီနှစ်ကတော့ကျွန်တော်တို့ကလစာပေးမယ်လုပ်ပေးနိုင်လားဆိုတော့အဲလစာအရင်ကြည့်ဦးဆရာမဆရာမကြီးထပ်ပြီးတော့မှသွားစီချင်တယ်ဆိုတော့နှစ်ပေါက်သွားပေးမယ်ဆိုပြီးတော့မှအရာနဲ့စပြီးတော့မှအဲဒီရှင်ရောက်သွားတာပေါ့ตัวตะละโอ้4ติ้งปีดาบ่ตัวละซีนยิงลูกดาပြောดาบ่ซ้าผู้ตอกผู้สุดแล้วกูจ้องหน้านี่แหละตูๆซ้าหาดาบ่ตะเกเลอีมตันแลโหคึกเค้เดเนี่ยลัมบัสเซตโตยิงแลคึกเค้เดเนี่ยซ้าซ้าตอกโหว่าผิดเดเนี่ยสุดแล้วบ้ามาတော့ทุทุรุรุตูรู้สีอ่ะไม่ต้องมาอูกูอ่ะเนี่ยกูเว้ยกูปะสันกูซ้าไล่ดายาดาบ่โหทมิ้นอยู่เว้ยตูอ่ะกะเลดิซ้าหาดาสุดแล้วกูโหบารู้กะเลเบ้มะเน่กะเลเบ้ญะกะเลเบ้ดาเบ้เลยตูรู้ซ้าနေတဲ့หาดิกูเห็นอ่ะสิไม่ชั้นน่ะဒီเจ้ามาជីไล่ပြီးဆိုလို့ရှိရင်လည်းပြည့်စုံမှုမရှိဘူးရွာပေါင်းစုံကလာကြတာသူတို့စားတောက်နေတာလေးတို့မြင်တော့စိတ်မချမ်းသာတဲ့ခါကျတော့တလားကိုဟိုတစ်ခါပေါ့စံပြုတ်ပေါ့နော်ကိုတတ်နိုင်တာပေါ့တလားတစ်ခါဟိုစက်သားစံပြုတ်တိုက်တယ်နောက်ဦးဒီမူလာရန်ကလေးလေးတွေကိုကြတော့သူတို့ထမင်းကြိုင်ကလေးတွေထည့်လာတဲ့ခါကျတော့ဒီထမင်းကြိုင်လေးတွေကိုဖွင့်ဝင်ကြည့်မိရဲ့ဟိုဖွင့်ကြည့်လိုက်တဲ့ခါကျရင်ဟိုလိုပေါ့ဒီရေလေးတွေနဲ့ဟိုရှူရှဲလေးတွေနဲ့ပဲဆန်ချော်လေးတွေနဲ့ဒီတော့ဒီကလေးတွေကိုကြည့်ပြီးတော့မှဟုတ်လားငါငါပစံဟိုငါဒီမှာတုံးတာတော့ဟိုငါလေးသိမ်းရတာတော့မန်နေအကုန်လုံးကြီးဟိုလုံးလို့မရဘူးဒီမှာငါလူဖို့ဖြစ်ရတော့ကလေးတွေကရောက်လာပြီဆိုတော့ကိုယ်ကလေးတွေဖြစ်သွားတယ်အစားအစာအရာ
young area lab clearly your hare, a media pity, Lu Adam Manamia, a Meshima Tom, a mea Siziashi Nesime, Yasashi Yaine, and a menu yet place a manamia alum, a menu, a miba and a quavila at Naha, a media pity, a new deal pity at Dre, Napoma, a Kongo, Natamishi, a Palu Adele, a Kongo, a Wabio, a media with a sick unit to Lupo, my Sassan. There will be GP KR in Neapo, no. ကူနောက်ပိုင်းဆိုသူတို့ဆောင်ပွဲအောင်ခြင်းထွက်တဲ့ချိန်မှာအဲကုံဘူးနကူပါအပါတယ်ငါငါနေ့စက်တိုက်ဘဲဥမကွဲထားရေးရွာမှာကုံဘူးပေါင်းလုတ်ပေးနိုင်ခဲ့တယ်သူတို့အများကြီးကုံဘူးတူတာတွေဟိုတိုးအောင်လုတ်ပေးနိုင်ခဲ့တာကိုလည်းအဲ့ဒီကိုတွားရတဲ့ဟာမြတ်ပဲအမတရားဆိုတော့စသွားတဲ့ခောက်တုံးကဆိုရင်တော့ပို့ပြီးတော့စိတ်ညစ်တာပေါ့စိတ်ညစ်တဲ့ဆိုတာလေဒီစိုက်ကယ်စီးရတဲ့အာယူလေအမ
ထာလေးတစ်ခုရှိတယ်လေးထာလေးတစ်ခုကဟိုထွက်စာတင်ငန်းထွက်ပြီဆိုရင်အဲဆီယမကြီးထမင်းစားကောင်းပါစေဆီယမကြီးဟိုဟာဟိုဟာကြမ်းမာပါစေအဲ့လိုမျိုးပေါ့နော်ဗမာပြည်နဲ့မတူတာဆီယမကြီးအိတ်ထိုးအိတ်ထိုးဆိုတာဟိုစားကောင်းပါစေပေါ့နော်ဆီယမကြီးမန်းထာဟိုအိမ်မက်လလမက်ပါစေအဲ့လိုမျိုးပေါ့ထွက်တဲ့အချိန်မှာနှုတ်ဆက်တဲ့စကားလေးတွေကတော့ဒါကိုအတွက်အမြဲတမ်းအမတ်တရားလေးပေါ့နော်အဲ့ဒီမှာရှိတာအကုန်လုံးကချင်းအကုန်လုံးကလေခရီးယံဘာသာကြားတယောက်မှမပါဘူးဒီကိုကအငူတွေကလည်းဒီခရီးယံနေနဲ့အများအပြားငယ်ကလေးကနေလာတဲ့ခါကျတော့ကိုယ့်ဘက်ကတော့ထူမခြားဘူးသူတို့ကဘာသာတစ်ခုတည်းကိုပဲတည်ထားတာလူပေါင်းစုံဘာသာပေါင်းစုံနဲ့ပေါင်းတဲ့ခါမှာဘယ်ဘာသာရဲ့အယူဆဘယ်ဘာသာရဲ့ဟာကိုလေးစားရမယ်ဆိုတာမျိုးအဲ့လိုမျိုးတွေတော့အများကြီးသူတို့ကိုလုပ်ပေးနိုင်တယ်ကူနေခဲ့တဲ့ဒေတာကူနေခဲ့တဲ့ဒေတာကူသွားခဲ့တဲ့ဒေတာတော့ချင်းနေရဲ့ချစ်ခင်မှုအများကြီးရထားတဲ့လူတယောက်ကဝမ်းနေတာပေါ့ထန်တလန်ဆိုရင်လေထန်တလန်ဆိုရင်လေတကယ်မျက်ရည်ကျတယ်ထန်တလန်မီးလောင်သွားတယ်ဆိုဘာလို့သူ့ရဲ့ဝင်နဲ့ဆိုင်းပုတ်ကိုလေးဟိုပါလေမြို့ဝင်ပါလေမချမ်းသာပါပဲပြောပါတယ်ဘယ်နိုင်ဘယ်ပြည်နယ်မှာမှမရှိတဲ့ဟွာလေးကိုသူကထောင်ထားတာမချမ်းသာဘူးသူတို့ပျော်ပျော်ရှိနေတယ်သူတို့ဘာသာတရားနဲ့သူတို့ကသူတွေပျော်နေတဲ့ဒေတာလေးမှာဒီတမျိုးလုံးကြီးအေးအေးချမ်းချမ်းရှိတဲ့မျိုးကြီးကပြက်သွားပြီးတော့မှအကုန်လုံးမရှိတော့ဘူးဆိုတော့ခါကြစားရင်လာတာပေါ့ကိုကအဲ့မှာတဲခရရတဲ့နေရာနောက်တကယ်ကိုလည်းဟိုဘယ်လိုပြောမလဲဆိုဘမပီနဲ့အရန်กว่าတယ်အတန်ရိုးသားတဲ့နေရာမှာတကယ်ကိုလည်းသူတို့ကသူတို့လေးအေးအေးချမ်းချမ်းလေးနေနေရတဲ့နေရာမှာဒီစစ်မီးတောက်လောင်နေဆိုတော့တကယ်ကိုစိတ်မကောင်းနဲ့တကယ်ကိုစိတ်မကောင်းဘူးအဲ့ဒါကိုနေခဲ့တဲ့နေရာကိုချစ်ခဲ့တဲ့နေရာလေးလေအဲ့နေရာလေးပြပြန်လဲထူထောင်ကြီးကတော့ခက်တာပေါ့ခက်ပေမဲ့လဲဟိုတို့သူတို့ကတော့သူတို့ရဲ့မျိုးတွေကအင်မတန်စီယုံတဲ့မျိုးတွေလေစီယုံတဲ့လူမျိုးတွေဆိုတော့မကြခင်ပြန်ထောင်လာပါဘာရတဲ့ခေတ်စောင့်ရှောက်ပါလို့ရုံကြည်ပါတယ်